ကတပြမယ်အစီအစဉ်ကနေပြီးပြန်လဲကြိုဆိုပါရစေ။ဒါရိုက်ထုတ်လင်းတင်ဆက်ပေးနေဖြစ်ပါတယ်။အခုဆိုလို့ရှင်ဝီဒီယိုအစီအစဉ်ကနေပြီးဖိတ်ကြားထားတဲ့ဧည့်သည်ရောက်ရှိနေဖြစ်ပါတယ်။ဒီနေ့အထူးဖိတ်ကြားထားတဲ့ဧည့်သည်တော်ဆိုလို့ရှင်တော့အဟာရဆိုင်ရာအထူးကုဆရာဝန်ကြီးဒေါက်တာဝင်းဝင်းမြင့်ဖြစ်ပါတယ်ရှင်။ဆရာမမင်္ဂလာပါရှင်။မင်္ဂလာပါဆရာမပါရှင်။ဟုတ်ကဲ့ပါ။ပြီးတော့ဆရာမကြီးကနေပြီးပရိသတ်တွေအားလုံးအတွက်ပေါ့နော်။ယာစီတကွေးနဲ့ပတ်သက်တဲ့အကြောင်းတွေပြောမယ်ပြီးသွားလို့ရှင်အားလုံးစိုးရိမ်နေကြတဲ့ H1N1 virus ပေါ့နော်။ဒီကြောင်းနဲ့ပတ်သက်ပြီးဆွေးနွေးပေးသွားမှာဖြစ်ပါတယ်။အရင်ဆုံးဒါပရိသတ်တွေတော်များစိုးရိမ်နေကြတဲ့ H1N1 virus ဆိုတာကဘယ်လိုရောဂါမျိုးလဲနဲ့ဖြစ်ပွားရဲဆိုလို့ရှိရင်ဘယ်လိုပုံစံဖြစ်ပွားရလဲဆိုတာလည်းတမင်ဘုဒ္ဓတာနေသိချင်ပါတယ်ရှင်။ဟုတ်ကဲ့ပါ။ဟိုအခုကတော့တုတ်ကွေးပေါ့နော်။အလွယ်ကူဆုံးပြောမယ်ဆိုရင်တုတ်ကွေးမှာဆိုရင် Mara Influenza Virus ပေါ့နော်။ Influenza Virus မှာဆိုရှာမှာ A လည်းရှိတယ် B လည်းရှိတယ် C လည်းရှိတယ်ပေါ့နော်။ဒါပေမဲ့အများအားဖြင့်ကတော့ဒီဆိုးတာကတော့ A ရပိုဆိုးတယ်လို့ပြောရမှာပေါ့နော်။အဲ့ဒီလိုပဲ H1N1 ကလည်းဗာလဲဆိုလို့ရှိရင်ဒီ Influenza Virus တွေက A တွေကပဲမျိုးစိတ်တစ်ခုလို့လည်းပြောလို့ရတယ်ပေါ့နော်။အဲ့တော့ဒါလေးကမျိုးစိတ်ရှိခဲ့တယ်ဟုတ်ရင်တော့ကြတော့ဗော2009ကတည်းကဗောနော်ဒါလီယာဝက်ကနေပြီးတော့มาကူးခဲ့တယ်ဗောနော်ပြည့်ရခါကြတော့ဥစားဗောတော်တော်များများပန်ဒမစ်ဗောကိုစားဟိုအရန်ကိုပဲဟိုပြန့်သွားခဲ့ကြတာဗောနော်ဒါပေမဲ့နောက်ပိုင်းတဲ့ခါကြတော့ထိန်းချုပ်နိုင်သွားတယ်ဗောမရှိတော့အခုဆိုပဲ10နှစ်လောက်ရှိသွားပြီဗောနော်ဒါပေမဲ့ဗာလီဖြစ်နေသေးလဲဆိုလို့ရှိရင်ဒီ influenza virus နဲ့ပတ်သက်ပြီးတော့มา A လေးရတော့အများတမ်းပဲဖြစ်တယ်ဗောနော်အဲ့တော့တခါလီมาဆိုလို့ရှိရင်လဲ seasonal flu ဆိုတာလည်းဖြစ်တာပဲဗောနော်ယာတီတုတ်ကွေးခေါ်တာဗောမာရာတော့ဗောနော်အဲ့တော့မိုးရသည်ရောက်လာပြီးဆိုရှင်တော်တော်များများရာသီတုတ်ကွေးပေါ့မိုးရသည်မှာလည်းတစ်ခါဖြစ်တယ်မိုးရသည်ကနေပြီးတော့မှဆောင်းတွင်းကိုကူးသွားတဲ့အချိန်ကြာလို့ရှင်လည်းတစ်ခါဖြစ်တာတွေ့ရပါတယ်လို့เนาะဒါကြောင့်မို့များသောအဖြစ်တစ်နှစ်ဆိုတစ်ခါတည်းကျနှစ်ခါတော့ဖြစ်ကြတယ်ဟုတ်တယ်ဟုတ်ဒါတော့များတယ်ပေါ့เนาะအဲ့တော့ဒါပေမဲ့ဘယ်မှာပုံများလဲဆိုရှင်မိုးတွင်းကာလမှာတော့ပုံပြောပါများတာဖြစ်တယ်ဟုတ်တယ် virus တွေရဲ့သဘောကကြတော့ဒီလိုမျိုးဆွတ်ဆူတဲ့ဒေတာပေါ့เนาะဥပမာတအားပူသွားလို့ရှင်လည်း virus ကတည်သွားတာမိုးတွေအများအားဖြင့်ကျွာသွားတော့ပြန်တော့လေ virus ကမရှိတော့ဒီလိုရွာလိုက်ပူလိုက်ရွာလိုက်ပူလိုက်ဆိုတော့ပုံဆိုးတယ်လို့တော့ပြောလို့ရပါတယ်လို့ဒီလိုဟုတ်ကဲ့ virus တောင်ပြောချက်သိနေအောင်ထားချမ်းနေတယ်เนาะချမ်းပါတယ်ဒါဒီတော့ကိုပေါ့เนาะငွားလည်းဒီရှေ့တပတ်လောက်ကဖျက်ခဲလိုက်သေးပါတယ်ဆမိုင်းဒီတော့ကိုနဲ့ပတ်သက်ပြီးတော့ပေါ့เนาะနောက်ခုနေငွားကသိချင်တာဒီ H1N1 ဆိုပြီးအခုပေါ်လာတယ်ပေါ့เนาะပေါ်လာတဲ့အခါမှာဆိုလူတွေကတအားလန့်ကြတယ်ကိုပုံမှန်ရာဒီတော့ကိုဖြစ်နေနေငါဒါမျိုးဖြစ်နေပြီလားဒီလိုဒါနဲ့ဆက်ဆက်မှုရှိနေလားပေါ့เนาะအဲ့လိုမျိုးကြောက်တဲ့အတွက်ဒီရာဒီတော့ကိုနဲ့ဒီ H1N1 virus နဲ့ကဘယ်လိုမျိုးကွာခြားနေလဲပေါ့เนาะကိုအနေနဲ့ရာဒီတော့ကိုဘယ်လိုပုံမှန်ပဲဖြစ်နေကြရာဒီတော့ကိုနဲ့ရောဘယ်လိုမျိုးကွာခြားလဲကိုတည်တည်ရှောင်းတည်နေပါဟုတ်တယ်နည်းလက္ခဏာတွေပေါ့အဓိကကတော့ပေါ့เนาะအဲ့တော့ဒီ H1N1 ကတော့ပိုဆိုးတာတယ်ပေါ့เนาะအဲ့တော့တုတ်ကွေးရယ်လို့စဖြစ်လာပြီဆိုအားလုံးသိတယ်ဖျားတယ်ပေါ့ဟုတ်ကဲ့เนาะအဲ့တော့ဖျားတဲ့အခါမှာတော့ H1N1 မှာလည်းဖျားတယ်ရာဒီတုတ်ကွေးမှာလည်းဖျားတယ်ပေါ့ဒါပထမဆုံးပေါ့เนาะအဲ့နှစ်ခုကြတော့သွားတူတယ်ပေါ့เนาะသွားတူတယ်နောက်မှကိုကွာတာပါလဲဆိုရှင်ချောင်းဆိုးတဲ့အခါမှာတော့ကွာတယ်သွား H1N1 ကကြတော့ dry cough ပေါ့ချောက်ချောက်ကြီးရေဆိုတာလေဟိုဟာလေးဟိုဟာတလိပ်မတပါဘူးပေါ့เนาะဟိုဟာရိုးရိုးရာဒီတုတ်ကွေးမှာကြတော့တလိပ်လေးနဲ့ဆိုးတာပေါ့เนาะနောက်တစ်ခုကတော့သူတို့ညောက်ခွဲလို့ရတာဗာလဲဆိုလို့ရှင်နှာခေါင်းပေါ့နာစီးတာပေါ့เนาะနာစီးရ running nose ပေါ့ဥစားကြတော့ရာဒီတုတ်ကွေးမှာဆက်ဆက်အာရတော့ဒါမှ H1 ကကြတော့နာမစီဘူးနာပိတ်သွားတယ်နှာခေါင်းပိတ်သွားတယ်ပေါ့ဒီလားနော်ဒါတော့မှနှာခေါင်းပိတ်တာတော့မှတချို့လူမှပိတ်တယ်တချို့လူတော့မပိတ်ဘူးပေါ့နော်ဒါပေမဲ့သူက running nose တော့မရဘူးပေါ့လည်းသာနာစီးတာမဖြစ်ဘူးပေါ့နော်အဲ့ဒါလေးနဲ့လည်းခွဲလို့ရတယ်နောက်တစ်ခုကကြတော့ရာသီတုတ်ကွေးမှကြတော့လူတွေအားလုံးကတုတ်ကွေးဖြစ်ပြီဆိုကြိုက်ခဲတယ်လေဟောမာဆယ်တွေနာတယ်ပေါ့ရိုးတွေနာတယ်ပေါ့နော်အဲ့လိုနာတဲ့အချိန်မှာပဲဟိုဘက်မှာကြတော့လည်းနာတယ်ပုံနာတယ်ပေါ့ H1N1 မှာကြပိုကြိုက်ခဲအဲ့ဒါလေးနဲ့လည်းခွဲလို့ရတယ်နောက်တစ်ခုကကျတော့ sore throat ပေါ့လေပင်လာတယ်လေလေပင်လာတဲ့ခါမှာယာတီတုတ်ကွေးဆိုလေပင်ရမ်းလာတယ်နော်နောက်ပြီးတော့မှတောင်ဆယ်ကြီးကအဆရောင်လာတယ်ပေါ့နော်ဟိုဟာ H1N1 မှာကျတော့လေပင်မနာဘူးသူကကျတော့လေလေပင်နောက်မှတောင်ဆယ်မရအောင်ပေါ့ sore throat မရအောင်ပေါ့တလို့ရှင်အဲ့ဒီနှစ်ခု solution လည်းခွဲလို့ရတယ်ပေါ့နော်တော်တော်လေးကွဲသွားပြီအဲ့ဒါဆိုနောက်ပြီးတော့မှဒီယာတီတုတ်ကွေးကကျတော့3ရက်လောက်နေပြီသူကပျောက်သွားပါလေဒါပေမဲ့ဖြစ်တဲ့ခါမှာလည်းဖျားနေတယ်ဆိုမှ3ရက်လုံးကဖျားနေတာပဲပေါ့နော်အဲ့လိုမျိုးချိန်မှာဒီ H1N1 ကျတော့ဖြစ်ပြီဆိုရင်3နာရီနဲ့6နာရီအတွင်းမှာဝုန်တိုင်းဝုန်တိုင်းဆိုအသက်ရှူမရတော့ဘူး။အရမ်းမြန်တာပေါ့။အဲ့တော့နေရင်တိုင်ရင်နဲ့မောလာတာပေါ့။လောလောကူကူနဲ့ပြောမယ်ဆိုရင်တော့ဥပမာဆိုရင်တုတ်ကွေးဆိုတိတ်မမောဘူးလေ။ Tiredness လို့ခေါ်တာပေါ့။မာရာတော့လေနော်။ဥပမာဆိုရင်ပုံမှန်ပဲဟာဖျားနေတယ်ဟိုမစားပေါ့နည်းနည်းလေး။အေးမင်းမယ်ဒီလောက်ပဲပေါ့။ဟွာကြတော့မဟုတ်ဘူး။အသက်ရှူလို့လည်းမရတော့ဘူး။နောက်ပြီးတော့အသက်ရှူလို့မရတာရင်နောက်ပြီးတော့မောလာတာပေါ့နော်။မောလာတော့ဗာလဲဆိုသူ့ရဲ့အဆုတ်ကကြတော့အချိန်နေဆိုးလာပြီပေါ့နော်။ဟိုနမိုးနီးယားအပြင်း
ဆုံးရတော့မှာလေအဲ့လိုပဲဖြစ်လာပြီဆိုလို့ရှိရင်တော့လည်းစီးရင်သွားမှာပေါ့ဒါဆိုလို့ရှိရင်တော့ဗောနော်အဲ့တော့အဲ့နှစ်ခုကတော့3နိုင်နဲ့6နိုင်အတွင်းမှာ H1N1 ကကြတော့အရန်ဆိုးလာပြီယူရိုတာမန်တုတ်ကိုရတော့တိတ်တော့ဆိုးပြီးတော့မဟုတ်သေးဘူးဗောနော်အဲ့အဲ့ဒါလေးကတော့ကွာခြားတယ်လို့ပြောလို့ရတယ်ချက်ချင်းတည်တယ်ဆိုတော့เนาะဒါတော်တော်လက္ခဏာတွေကကွဲတယ်ကွဲမှာလေတူတူနဲ့တော်များကွဲတယ်ဆိုတော့ကို့မှာဆက်မပြောသွားတဲ့ချက်တွေပြထန်တဲ့လက္ခဏာတွေရှိလာတယ်ဆိုလို့ရှိရင်တော့မြန်မြန်လေးမြန်မြန်လေးပေါ့အဲ့တော့လူတယောက်အနေနဲ့အတိအနိုင်ဆိုတော့ဟာသူလည်းကြိုက်တာပဲကိုလည်းကြိုက်တာပဲဗောနော်ဒါပေမဲ့သူအသက်ရှူချက်လာမှာလေဟုတ်ကဲ့အဲ့ဒါ3ခန့်လောက်ပဲရှိသေးသူမနေနိုင်တော့ဘူးဗောနော်နေလို့လည်းတက်ရှူချက်လာတယ်မောလာတယ်အဲ့လိုမျိုးဖြစ်လာတယ်ဆိုလို့ရှိရင်တော့လေဒါကတော့အလွယ်ကူဆုံးကတော့ဗာလဲဆိုတော့မတို့နိစက်ရဆေးရုံပေါ့နော်ဆေးရုံပဲသွားရမှာဗာဒါဆေးကန်းလောက်နဲ့တော့အဆင်မပြေဘူးလို့ပြောလို့ရတယ်ဗောနော်အဲ့တော့ဆေးရုံအရင်ဆုံးသွားရမှာပေါ့နော်အဲ့ဒါလေးကတော့လူတွေအကုန်လုံးသိတင်ထားတဲ့အချက်ပေါ့နော်ဟုတ်ကဲ့ပါရှင်တဲ့ဆက်စချင်းကအရင်ကြောက်နေစရာတော့မလိုဘူးဒါကတော့ရိုးရိုးတန်းတဲ့အချိန်တွေမှာလည်းဖျားနိုင်တာဖြစ်တဲ့အတွက်ဒါပေမဲ့အခုလိုမျိုးအကွာနှာဆေးရမဟုတ်ဘူးနှာပိတ်နေရယ်ကိုပူချင်းကတအားပြင်းနေနောက်ပြီးလဲချောင်းတွေပါနေနာရာမျိုးမရှိဘဲနဲ့ချက်ချင်းပေါ့နော်အရန်ကိုနာကျင်ပြီးတော့မောလာရယ်ဆိုလို့ရှိရင်တော့ခုနအဆင်မပြေသလိုဆေးရုံသာတန်းပြင်းပေါ့နော်အဲ့တော့တမိတခုတိတိချင်တာပါလားဆိုတော့ဒီ seasonal flu ဖြစ်နေရင်ね H1N1 ပုံစံကိုပြောင်းနိုင်တာလားဒါမို့လို့ရှင်ဖြစ်တဲ့သူကဆော့ဖြစ်ကြတဲ့ H1N1 ဆိုပြီးတော့ဖြစ်တာပါအဲ့လိုမျိုးဟိုပြောင်းတာမရှိဘူးသူမရှိလားကန်ဂိုရက်ဒီ virus ကဝင်လာလေဟိုမှာမာရာ virus က AD ရဲ့အမျိုးအစားတွေအများကြီးပေါ့နော်သူကတုတ်ကွေးကြီးမှာများတော့ပြအမျိုးအစားကလေဒီ A မှာတော့မှလေ strain က80လောက်ရှိတာလေအဲ့ဆိုတန်းဝင်တာဆိုလို့ရှင်တစ်ခါတည်းပဲတန်းဝင်သွားတာပေါ့အဲ့တော့ကိုဒီဘယ်အကောင်ဝင်တယ်လဲဆိုတာမသိတာလေအေးအဲ့အမျိုးဆိုတော့သူကဝင်ပြီဆိုရဲဟာဒီအကောင်မဝင်ဘူးကျန်တဲ့အကောင်ဝင်တယ်ပေါ့တလားပေါ့နော်အဲ့ဆိုတကောင်ဝင်ပြီလို့ရှိရင်သူကကျန်တဲ့သူတွေရမရှိတော့ဘူးဆိုတော့ဘာလို့ဆိုရှင်များတော့အဖြစ်လွတ်လွတ်ကူနဲ့ပြောလို့ရရင်သူကတကောင်ဝင်ပြီးမာရာအဲ့ဒါကိုတိုက်ထုတ်ဖို့ရန်အတွက် antibody လိုတယ်လေအဲ့ဒါနေမှာတိုက်ထုတ်နေတာပေါ့နော်ဥပမာ immunity ကျတယ်ဆိုတော့ထပ်တကောင်ထပ်ဝင်ချင်ဝင်မှာပေါ့ဟုတ်ကဲ့လားနော်အဲ့ကြောင့်နှစ်ခါဖြစ်တာလို့သုံးခါဖြစ်တာလို့ရှိတယ်လေအဲ့အဲ့ဒီမှာတော့ရှိတာပေါ့ရှိတာနိုင်နေပေါ့နော်ဒါပေမဲ့တစ်ခါတည်းမှာတော့နှစ်ကောင်လုံးကတော့ဝင်ဖို့ကရှားပါတယ်ဟုတ်ဟို H1N1 ဆိုဖြစ်တယ်ဆိုလို့ရှင်တန်းဖြစ်တာပေါ့နော်ဖြစ်တာများအဲ့တော့အခုဖြစ်နေတာလို့မျိုးကဘာလဲဆိုတော့ကာကွယ်ဆေးထိုးတာပေါ့နော်ဆိုကာကွယ်ဆေးထိုးတဲ့အပိုင်းကြတာဟာဖြစ်ပြီဆိုရင်ထိုးမယ်ထိုးမယ်ဆိုတော့ထိုးမယ်လို့လုပ်တဲ့ခါကျဈေးတွေအတက်ပေါ့နော်အဲ့လိုမျိုးကြားထဲမှာဖြစ်နေတဲ့ခါကျတော့ဟိုပြီးတော့တချို့ကြောင့်လည်းထိုးနိုင်နေစမှာရဲ့တချို့ကြောင့်လည်းမထိုးနိုင်ဘူးဆိုတဲ့ခါကျတော့ဘာလေးတွေဆောင်ရဆောင်ရမလဲပေါ့ဟုတ်ကဲ့အဲ့ဒါလေးတွေအရေးကြီးတယ်ပေါ့နော်အဓိကတော့ကိုခံစွာအားကောင်းဖို့အရေးကြီးတာပေါ့နော်နောက်ပြီးတော့မှလည်းဒီ H1N1 အတွက်ကသီးသန့် vaccine ကရှိတယ်လေအခုကမတို့ထိုးနေတယ်ဆိုတဲ့ဥစ္စာတွေကဒါရာသီတုပ်ကွေးပဲလေ seasonal flu အတွက်ပဲထိုးတာလေဟုတ်အမှန်တော့တို့နှစ်ခုကမတူဘူးလေမတူဆိုတဲ့ခါကျတော့ seasonal flu အတွက်ထိုးထားတယ်ဆိုရှင်လေ H1N1 ရတယ်ဆိုကိုကခံရမှာပဲဟုတ်ကဲ့မဆိုင်ဘူးပေါ့နော် H1N1 ကကျတော့လွန်ခဲ့တော့နှစ်သုံးနှစ်လောက်ကတော့ထုတ်တယ်လေ H1N1 live vaccine ဆိုပြီးတော့သီးသန့်ထုတ်တာရှိတယ်ရှိတယ်ပေါ့ဒါပေမဲ့အခုထိတော့ဒီမှာတော့လောလောဆယ်တော့မရှိသေးဘူးပေါ့လေနော်မရှိသေးဘူးပေါ့ကဲ၍ဟိုရင်နှစ်တွေကတော့ဝယ်တယ်လို့တော့ကြားတယ်ပေါ့နော်အခုအမတို့ထိုးနေတယ်ဆိုတာလေအခုပြောသလိုဒါ seasonal flu ပေါ့ seasonal flu အတွက်ပဲအများဆုံးထိုးတာပေါ့သူကတော့ကာကွယ်မှုပေးနိုင်သလားဆိုတော့အခုအမပြောသလိုကိုကတော့ထိုးလိုက်တယ်ပေါ့နော်ထိုးလိုက်မယ်လေသူက strain ကအခု A ပဲများသွားအဖြစ်ကကြတော့ကာကွယ်မှုပေးတာလေဥပမာတုတ်ကွေးထဲမှာ B ဝင်လာတာရှိရယ်လေနောက် C ဝင်လာတာရှိရယ်ပေါ့နော်အဲအဲ့လိုမျိုးတခြားအကောင်တွေဝင်လာရမယ်ဆိုလေဘာမှတော့အရင်ကြီးမထိုးဘူးပေါ့နော်အဲ့တော့ဟိုပြောချင်တာကတော့ကိုထိုးထားတဲ့ vaccine နဲ့ဝင်တဲ့အကောင်ကကိုက်တယ်ဆိုတော့တမျိုးပေါ့နော်အဲအဲ့ဒါကြောင့်မလို့ဟိုမထိုးရရင်လဲဝမ်းမနေပါနဲ့ဟုတ်ကဲ့လားနော်ဟိုထိုးရင်ကောင်းလားဆိုတော့လေပိုကောင်းတယ်ပေါ့နော်ဒါပေမဲ့မထိုးဘူးရဘူးဆိုလို့ရှိရင်လေကိုခံစွာအားကိုပဲအဓိကမြင့်အောင်တက်တယ်ပေါ့နော်အဲ့တော့ဒီ virus တွေနဲ့ပတ်သက်တယ်ဆိုရင်တော့အမှန်တိုင်းပြောရရင်တော့ကိုခံစွာအားပေါ့မတို့ရဲ့ immune system ပေါ့နော် immune system အရင်အရေးကြီးပါလေနော် immune system ကောင်းနေတယ်ဆိုရှင်တော်ရုံတိုင်ရုံ virus မပြောနဲ့ bacteria တချို့တောင်မှလေဝင်လာတော့မှပြန်ထွက်သွားဟုတ်ကဲ့ဟုတ်ကဲ့အဲအမှဆို TV တို့လိုမျိုးလေတချို့ကနည်းနည်းလေးစဝင်လာပဲရှိတယ်နောက်ကျအစားအိမ်ဝိုင်းစားအဲဆိုရှင်အဲအကောင်ကကိုခံအားကောင်းဖို့ပဲအရေးကြီးတယ်ပေါ့နော်အဲကျော virus ဆိုတဲ့အမျိုးကတော့များသောအဖြစ်ဆိုရင် seasonal flu ဆိုလည်း3ရက်တချို့က5ရက်တချို့ဆို9ရက်ပေါ့နော်အလွန်ဆုံးတော့9ရက်တော့နေတယ်ဟုတ်လားလဲဆိုနေခွင့်ပေးလိုက်ပါ9ရက်လောက်ဆိုခံတာပေါ့နော်ဘယ်ချိန်တာဆိုလို့ရှိရင်တော့လေပြီးတော့လေသမီးတို့ရဲ့ဒီရန်ကုန်မှာနေတဲ့သူတွေတော်တော်များများကြတော့လူကြီးထူတဲ့ဒါကြောင့်ဟုတ်တယ်တစ်ခုရှိတာတစ်ခုခုဖျားပြီဆိုလို့ရှိရင်တယောက်တည်းကူးဆက်တာအရင်အမြန်နေတော့နော်ဟုတ်နော်ခြေရာပဲဖြစ်ဖြစ်ဟိုကားစီလိုပဲတယောက်လက်ကင်ပြီးတော့တယောက်ကန်ရတာပဲဖြစ်ဖြစ်ဒါတွေကတဆင့်ကူးနေကြတာတော်တော်များများတယ်ဟုတ်တယ်အဲ့ထဲမှာမဆက်မိုင်းခုနကပြောသလိုပဲကိုခါအားမကောင်းတဲ့သူတွေအဓိကခံရတာပေါ့နော်ဘယ်ဆိုလို့ရှိရင်လေဟိုခန္ဓာကိုယ်ကသာကြီးနေတာဗီတာမင် C အရင်မရှိတော့ခန္ဓာကိုယ်ထဲမှာအားနေတော့အင်မြူမကောင်းပေါ့နော်တယောက်ဖျားပြီဆိုကိုယ်စီကိုဒီဖျားဝင်တယ်အဲ့တော့အဲ့လိုမျိုးအင်မြူမကောင်းတဲ့သူတွေနောက်တစ်ခုကကိုခါအားနေတဲ့သူတွေအမြင်နဲ့ဒူးဒူးနဲ့ထိတွေ့နေရတဲ့သူတွေအားလုံးအတွက်ဟိုကြိုတင်ကောက်ွယ်ဖို့ကလည်းအရင်အရေးကြီးတယ်ဒီတော့မဖျားအောင်ဘယ်လိုပုံစံမျိုး
จุดเด่นกาเวมเลยแต่คู่คุมยาคู่สีมาเอาชาวบ้านเล็กขนาดนี้มีในวิสุปลุมยูไตถงเลยบ่เนาะท่านเนี่ยติดใจถูกไปมาฮาราไปมาไปใช่แหละยันเจอไม่ดีเลยไม่ดีเลยอธิกาอเยจีซงเวเลยเนาะเอออธิกาเลยซาโปรตีนนี่ก็ขอได้อะไมโนแอซิดดิบ่เนาะอะไรดิคู่ขนาดกูเนี่ยมาชื่อมั้ยนอกตัวก็จะรอวิตามินซีบ่เนาะวิตามินนี่แท้มาပြောเลยฉะนั้นแอนตี้ออกซิเดนต์ก็รอยังก้าวหน้าบ่เออวิตามินเอโร่บีโร่ซีโร่อะไรเนี่ยแอนตี้ออกซิเดนต์นี่เว้ยบ่เนาะเออวิตามินซีก็ไอ้แท้มาปูย้อมมาเออก้าวหน้าสรแล้ว तू อ่ะปูย้อมไตขั่นไหนไตขั่นไหนในด้วยจังมรู้ तू อ่ะวิตามินซีเยอะๆชื่อมั้ยนอกตัวก็ตัตตุตัดเดมาပြောเลยฉะนั้นซินค์ธาตุบ่เนาะเออไอ้อธิกก็ดี3คู่บ่ลွယ်ๆเลยเว้ยပြောมั้ยส่วนหัวจะโปรตีนนี่များซ้าอ่ะมั้ยวิตามินซีများได้อาสาซ้าอ่ะมั้ยนอกตัวก็จะรอซินค์ปาได้อาสาซ้าอ่ะมั้ยบ่เออအဓိကဒီ3ခုလောက်စားနိုင်တယ်ဆိုရှင်ရတယ်ပေါ့เนาะအဲ့တော့ဟိုးရင်တော့က H1N1 ကိုဝက်ကနေကူးခဲ့တယ်လို့ဟုတ်ပြောကြရတယ်ပေါ့เนาะဟိုးရင်ကတော့ဟုတ်တယ်နောက်ပိုင်းကျတော့သူကဝက်ကနေကူးတာမဟုတ်လေထဲမှာရှိနေအကောင်ကြီးပေါ့เนาะအဲ့တော့လေတွေကနေပဲမမတို့တွေအခုပြောတယ်လို့ဒီခါတော့အဲ့ကောင်ဆိုတော့ဗာနာရှင်းနေပေါ့အဲ့တော့ဥစားလေထဲမှာရှိနေတာဆိုတော့ကိုရှူလိုက်ရင်လည်းဖြစ်တယ်ဒါမှမဟုတ်ဒီလိုပေါ့ contact person ပေါ့တမိက virus ဟို flu ရလို့အမကပဲတမိရဲ့စကားပြောနေတယ်ဆိုလဲဒါကူးမှာပဲပေါ့เนาะအဲ့တော့ဒီနနီးနဲ့ကူးတဲ့အတွက်ကြောင့်မလို့မမတို့တွေကအရင်တော့ကလူတွေကဝက်သားမစားတာတော့เนาะအသားလေးမစားရအောင်ဆိုပြီးတော့မှဖြုတ်လိုက်ကြတယ်ပေါ့เนาะအမှန်တော့မဟုတ်ပါဘူးအခုစားပါဟုတ်ကဲ့အဲကြောင့်စားလို့ရပါတယ်ပရိုတင်းဓာတ်ကအရင်ရည်ကြီးတယ်ပေါ့နော်အဲ့တော့ပရိုတင်းအများဆုံးရနိုင်တဲ့ဟာတွေကတော့အသားပေါ့နော်အသားကနေရတာရှိတယ်ပဲကနေလည်းရတာရှိပါတယ်ပေါ့နော်ဒါပေမဲ့အသားဓာတ်ကတော့မြန်တာပေါ့နော်အဲ့တော့ဥပမာဆိုရင်ကြက်သားပါမယ်ဝက်သားပါမယ်စိတ်သားပါမယ်ထားပါတော့တာအသားအကုန်ပေါ့နောက်ပဇွန်တို့နောက်ပြီးတော့မှနော်ဓာတ်မျိုးလေးတွေကြက်ဥတွေပါမယ်နောက်ပြီးတော့မှနှို့တွေပါမယ်နော်ဒါဆိုလို့ရှင်အသားဓာတ်ကိုအများဆုံးရတာအသားကနေရတာနောက်တစ်ခုကကျတော့အပင်ကနေရတဲ့အသားဓာတ်ကကျတော့ဥပမာပဲမျိုးမျိုးပေါ့နော်အဲ့တော့ကိုကဒီချိန်မှာပဲပြုတ်နေထမင်းစားပေါ့တလားနော်ဒါလည်းစားရစီပဲပြုတ်လေးနဲ့ထမင်းစားလို့ရတယ်နောက်ပြောင်းအောင်ပဲဟင်းကျူလေးတောက်လို့ရတယ်ပရာကျော်လေးတွေလောက်စားလို့ရတယ်ဒီလိုမျိုးလေးတွေပေါ့နော်ပဲအမျိုးမျိုးတွေမှပါတယ်နောက်တိုဖူးပေါ့နော်တိုဖူးတွေမှလည်းပါတယ်လေအဲအဆိုရှင်လည်းလေတိုဖူးလေးတွေစားမယ်ဆိုဒါဆိုရှင်တော့အမိုင်နိုအက်ဆစ်ရသွားပြီခန္ဓာကိုယ်တွေကနေပြီးတော့မှဒါအင်မျူးစနစ်တွေလည်းသူကသွားပြီးတော့ကူညီလိုက်တာပေါ့နော်အဲ့အတွက်ကောင်းတဲ့အတွက်ကြောင့်မလဲမရတာအင်မျူးစနစ်ရတင်တယ်လို့ရသွားပြီနော်နောက်တစ်ခုကတော့အဓိကကတော့ဗာလဲဆိုရှင်အမောင်ဗီတာမင် C ပေါ့နော်အဲ့တော့ဗီတာမင် C ကလည်းအဲ့လိုပဲအရေရွှမ်းတဲ့အသီးတွေအများကြီးရှိတယ်ပေါ့ဥပမာဘာမှမစားနိုင်ဆိုတော့တမရည်တောက်လို့ရတယ်နော်ဆန်ကစ်သီးရည်တောက်လို့ရတယ်ကြွက်ကောသီးရည်တောက်လို့ရတယ်ဒါအသီးတွေထဲမှာပေါ့နော်ဟိုကြံတဲ့ဥပမာဆိုလို့ရှင်ဖရဲသီးတို့လိုမျိုးနောက်ပြီးတော့မှသခွားမွေးတို့ထဲမှာလည်းပါပါတယ်မလကသီးမလကကလည်းပါနေတယ်ပါတယ်တမိနည်းနည်းလေးနေတယ်အရေရွှမ်းတာပုံများတယ်အရေရွှမ်းရွှမ်းပေါ့ကြည့်လိုက်တဲ့အရေရွှမ်းတဲ့ဒီနာနဲ့သီးတို့လိုလေကော်ပီတို့မှာလည်းပါတယ်လို့ပါတယ်ပါတယ်ဟိုဗီတာမင် C ကအသီးရွက်တော်တော်များများမှာပါတယ်ဒါပေမဲ့အဓိကပြောချင်တာကဗီတာမင် C အရေရွှမ်းတာပုံများတယ်လို့ပြောချင်တာပေါ့နော်နဲတာနဲ့ညားတာနဲ့ကွာတယ်နောက်တစ်ခုကကြာလို့ရှင်တော့ဥမာဆိုရှင်အရွက်တွေထဲမှာလို့ပြောကင်မွန်းချင်ရွက်ပေါ့ဟုတ်ကဲ့ကင်မွန်းချင်ရွက်ဆိုရှင်ပေါ်တယ်လေနောက်ချင်မောင်ရွက်ထဲမှာလည်းပါတယ်ပေါ့နော်အဲ့ထဲမှာလည်းပါတယ်အဲ့ဆိုရှင်တော့ဒီအရွက်တွေကိုလည်းပဲစွပြုတ်လုပ်တယ်ဆိုလည်းအချိန်ကြီးကောင်းသွားတာပဲပေါ့နော်အဲ့ဒါတွေကမတော့အဓိကစားခိုင်းတယ်ပြီးငုတ်တီးပွားဆိုလည်းဗီတာမင် C လည်းပါတယ်ဗီတာမင် A လည်းပါတယ်ဘီတာကယ်ရိုတင်းလည်းပါတယ်အဲ့တော့ဒီဘီတာကယ်ရိုတင်းကလည်းဘလောက်ကောင်းလဲဆိုရှင်အဲ့ဒါစားထားလို့ရှင်ဘာပြောအကောင်ကြီးဆိုတာဒီကိုယ့်ရည်သားလည်းရောက်တာပဲလေနော်အဲ့လိုမျိုးမှဆိုလို့ရှင်လည်းဒါတွေကမနေနိုင်ဘူးပေါ့နော်ပြန်ပြီးတော့မှတိုက်ထုတ်တယ်ပေါ့နော်ဒါကြောင့်မို့ဟိုမှာဟင်းချက်တက်ခါမျိုးမှဆိုရှင်ငရုတ်တီးပွားလေးနဲ့ကြက်သားလေးတထောက်ဆင်းပြီးကြော်စားတာတခါလည်းပါပြီးတော့တခါလည်းပြီးသွားတာပေါ့နော်ကော်ပီထုတ်ပေါ့နော်သင်ပြောသလိုကော်ပီထုတ်နဲ့ကြက်ဥနဲ့ကြော်စားတယ်ဆိုလို့ရှင်လည်းရသွားတာပဲပေါ့နော်တော့အစီအစံလေးပေါ့တလားနော်အစီအစံလေးဆိုလို့ရှင်လည်းအဲ့လိုပဲဒါလေးတွေကလည်းဟိုမှာဖေုံစီပေါ့ဒါမှမဟုတ်လို့ရှင်လည်းဗန္ဒါစီတို့လိုမျိုးပေါ့နော်ဒီလိုအစီအစံလေးစားမယ်ဆိုလို့ရှင်လည်းကောင်းတယ်ပေါ့နော်ဟုတ်ကဲ့ပါရှင်မကြီးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါရှင်အခုဆိုရင်ဒီလိုဒီရာသီတုတ်ကွေးနဲ့ပတ်သက်ပြီးတော့မှရာသီတုတ်ကွေးအောင်တို့ရာသီတုတ်ကွေးပေါ့နော်ရာသီတုတ်ကွေးနဲ့ပတ်သက်ပြီးတော့မှပြည်သက်တွေအတွက်ဟိုဘာတွေကတော့ဖြစ်တတ်တယ်ဘယ်ချက်တွေဆိုလို့ရှင်တော့ကိုယ်အတွက်အန္တရာယ်ရှိနေပြီနောက်တစ်ခုကအစားအစာနဲ့ပတ်သက်ပြီးတော့မှဘယ်လိုမျိုးလေးစားမယ်ဆိုလို့ရှင်တော့ဒီတုတ်ကွေးမဖြစ်အောင်ကာကွယ်နိုင်မယ်ဆိုတဲ့အကြောင်းအရာအများကြီးဆွေးနွေးပေးသွားမှာဖြစ်ပါတယ်ဒီတော်တော်များများလည်းဖြားနိုင်တဲ့သူတွေလည်းရှိနေရဲဆိုတော့တစ်ပိုင်းတည်းဆမ်းဖို့မှပြည်သက်တွေဘက်ကနေပြီးတော့ဗီဒီယိုအစီအစဉ်ကိုဖုန်းဆက်မေးမြန်းရမယ့်အချိန်လေးဖြစ်ပါတယ်ရှင်ခဏလေးလို့ရှင်ပြည်သက်တွေရဲ့မိခွန်းနဲ့အတူတူပြန်လည်ပြီးတော့ဆောင်တွေ့ကြပါမယ်နော်ဒီပြမေးစီစဉ်ရနေပြီးတော့ပြန်လည်ကြိုဆိုပါရရှင်ဒါရိုက်ထုတ်လိုက်တဲ့ဆက်ပေးနေဖြစ်ပါတယ်အခုဆိုလို့ရှိရင်တော့ပရိသတ်ဒီဘက်ကနေပြီးတော့ပြည့်အစီအစဉ်ကိုဒါဖုန်းခေါ်ဆိုပြီးတော့သိချင်တဲ့မိန်းကလေးရှိလို့ရှိရင်မေးမြန်းရမယ့်အချိန်ဖြစ်ပါတယ်ဒီနေ့ခေါင်းစဉ်ရင်ဆိုလို့ရှိရင်လည်းပရိသတ်ဒီအားလုံးအတွက်ရာသီတုတ်ကွေးနဲ့ပတ်သက်ပြီးတော့မှသိချင်မယ်ထင်တဲ့ဒီအကြောင်းအရာတွေကိုဒါမေးဖို့အစီအစဉ်လေးလုပ်ပေးထားတာဆိုတော့ဖုန်းဆက်ပြီးတော့မေးချင်တဲ့ဆိုလို့ရှိရင်တော့အခုပဲဆက်လို့ရပါပြီနော်ဟုတ်ကဲ့ပါ
ကောင်းစင်အဟ1N1ဗိုင်းရပ်စ်နဲ့တကွေးရောဂါဆိုတော့ကောင်းစင်အရနဲ့ကြီးရပေါ့နော်ပြည်သက်တွေအနေနဲ့အတိအကျနဲ့ကြားရရှိမယ်ဆိုလို့ရှင်ဖုန်းဆက်ပြီးတော့မေးလို့ရတယ်ခုနကလိုမျိုးဒါအချက်လက်တွေတိကျခွဲကြားပြီးပြောသွားရတယ်ဆိုပေမဲ့လို့ကိုကတန်တရားရှိနေတာမျိုးခုဆိုရင်တောင်ပြောလို့ရပါတယ်ဟုတ်ကဲ့ပါဟောကိုလေးဝင်လာပါပြီရှင်ဝင်လာပါပြောစရာမလိုတော့ဟုတ်ကဲ့ဝင်လာပါခဲ့တဲ
变高来嘛，然后高来嘛，高来骗你都不好个。哦，不要好个，不要来过了的，哦补的。过补的，好个，不要来签了的，好补侬补你了，过补高来加多补。哦，那不要哎呀，签了就骗骗呢，路啊来补的，过里来补的，路骗你啊不喏。好个，跟你好个。好个，我先跟你把了，不管加点哪些。好个，不要骗吧。那边先来到的喏，啊，骗啊，不老老实嘞。第二就老师的，哦，这卡片第二就老师的，喏，我第二在在说啊，当小等你啊，他们好负责，对吧？前年在打啦，我们那片来，就是因为你那片啦，就是说，二零年去打啦，当小。哦不，没那牌子啊，搞不了，然后你那牌那个，那牌子没片。那片牌啦不，好改好改。哎呀，哎，不啦，这可能不必要，片啦就开啦。过年那条改。好改，过年那条改来。好改，好改。过年那条。哎，片的钱嘛，我改了不？哦，好改嘛，先买一杯吧，没事，别再打嘞。好的，过冬了吧？哦，过冬啊，好的吧？这次是比几倍吧？喏，好的，怎么样？好，那杜表呢？过冬嘛，穿起来，我哩过冬嘛，啥打娃嘞？这个漂亮不？喏，漂亮，冬天老是内味嘞，要过补啊嘞，俺们有哎呀补要过补嘞，这得，这个漂亮是，看到过穿了就冇好看嘞，露下补啦嘞，过来就阿补嘞，等下就老是嘞，不？人家你来喏，露皮的，在哪里做老师？真来家来先买，谁敢来表？谁来倒给他们？啊，漂亮真来家，冬天老是，你没变呐？哎，不，冬天老是。哎，不，我不晓得了啵。这 virus 搞的都是 season 的 flu 皮包软棉吧的。后来首先，根据 H1N1 是多么厉害呢？啊，首先呢，首先，好的。哎，罗里达罗 virus 皮包软布棉啦啵，喏。哎，罗雷和 season 的 flu 是可能也挺让蛮厉害的啦，哎，罗喏。哎，罗可能也老提啊，罗奶奶上完嘛啵，喏。哎，罗底家的嘛，我不晓得了啵，是不是有点倒啵？都是搞蛋白质罗嘞，人包嘞，你好啊，不是你包嘞，那啥嘞，一边那啥嘞包嘞，是罗嘞哒，是不是有点绵绵倒吧？罗不是罗啵，喏，不是罗可能。เราเนี่ยเราทาเลยสบิวยีดีไอ้ยวกลีดีเทเทไปออกมาเว้ยเต่าปีบาเนาะแล้วเราวันนั้นทั้ง secondary บ่มาเราทั้ง secondary มาเว้ยเอาส่วนยาตัวอัพเชงอ่ะเรา antibiotic ที่ปีจ่ายเลยวะเนาะแล้วส่วนเนาะถ้าเราตุบยาเลยสิคันเสียงวันเราปีมาบาเว้ยเนาะที่ตัวการเราตายเรามาปูวันเนี่ยเนาะโอเคมีอาไวรัสยามรู้สึกที่จะช่วยส่วนเลยโหกวดดีลองทดลองเรื่อยดีวะเนาะอะไรเลยทดจับไปเลยเนาะเจ้าตัวมาวะเสียงเต่าในลมยาอาหารปีวังเลยสามโอเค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 ก็เลยเวลาไปลุกเยอะไปมิงลาวะคิดจะไปเสียเสียบ้างใช่โอเคมามิงลาวะมิงลาวะจะมาเรียนมิงคนเรียนมิลุยาวะไปเนาะแล้วมาจะอาบีเนี่ยเนาะอ๋อจะสุดจะมาใช่โอเคค่ะมาเลยกูว่าเลย H1N1 เงี้ยพี่ต้องรู้ใช่มารู้ดียาดีตัวกุยบ่เนาะที่จังหวัดเยอะเนี่ยส่วนในประเทศพี่ว่ามาจะมาเรียนประกาศมิงคนเรียนมีเชียงมาใช่โอเคฮัลโหลฮัลโหลโอเคมาเรียนมิงคนเรียนมิลุยาวะไปใช่มาจะมาเลยค่ะอ๋อมาเจอยังจะอัพเดทนะฮะที่สุดจะมาเองโอเคโอเคว่าคุณนี่เก่าเลยนี่เก่าล่ะฮะอ๋อพงจาวพงจาวพี่โอเคโอ้วิโรเอซีซิงก็รอที่นี่ทุกที่พิมพ์บอกเนาะเราต้องมีเจ้าหนี้จ่ายที่ virus ปีเราเอชวันอันนั้นเยอะขนาดปัตตาปีเรามาโอ้เป็นรู้แล้วขนาดเราเอชวันอันนั้นเพียงไหนเนี่ยปีตัวเรากูมายาดีเด็กก็เพียงในวิสุทธิ์เช่นพลูกาเกียมเลยพลูกุตายามเลยส่วนเจ้าเราถ้าเสียมาเยอะเช่นปีพี่แล้วส่วนนี้ปีหลังเช่นไปประเทศที่บังกาเลยกูได้ฟงข้อสุบิโอสุบิโรมาบอกเนาะกูเป็นวินเจมากูมีตาสุเรมาเท่านี้ตัวเชี่ยสุดเช่นโอ้พลูมีกาเกียมเลยพลูสังข์เช้ามันเลยส่วนเจ้าเอากูตลอดเองจะเองมาจะยาวเราก็เหรอใช่ต้องพยานใช่จะเองต้องแบบไปกู้จ้าพี่ก็เลยจะเองต้องแบบกู้หนี้จ้าสุดพอเลยใช่ไหมอ๋อจะเองแล้วมาจะยาวชาบีชาบีสุดจะเองแล้วหนี้เนี่ยบ่เนาะพลุมิวลี่ดิโก้หนี้เนี่ยเปลี่ยนเส้นทางเลยดิจ้องหาเลยดิช่างสุราเนี่ยพลุมิวนาซีอาเนี่ยกู้หนี้อาสุดเลยพลุมิวสุดเนาะพลุมิวสุดเนาะบ่เนาะแต่เรียกกูเปลี่ยนตัวจะยาวเพียงนับยาวเลยเพียงมาบ่เออดีกว่าเลยกูเย่ personal hygiene บ่เนาะกูก็ตั้งชีวิตเลวอ่ะไหมนับยาวก็จะเล่นเนี่ยนาซีอาไหมบ่เนาะเออเล่นเสียกันมาอุ้มมายีเนี่ยเล่นเสียบ่ถ้าจะ
တ်လက်အပြင်းနေပါလိသွားတယ်ဆိုရေဆေးဖို့အချက်အစ်မပြေဘူးပေါ့နော်အဲ့ဒါဆိုလို့ရှိရင်ဟန်ချယ်တွေတုံးပေါ့နော်အဲ့ဒါလေးနဲ့တုံးပြီးတော့မှလေးဒီအဓိကတော့လက်များဆေးဖို့ပေါ့ဘာလို့ကိုကဟိုဝါကိုင်းတရားကိုင်းပေါ့နော်အဲ့ဒါလေးတွေနဲ့မမတို့ကယူဆိုင်ပေးရမယ်နောက်တစ်ခါကျတော့ဖြစ်နိုင်တော့ကိုကလေဥမာဘတ်စကားဆေးရမယ်ဖြစ်ဖြစ်ဘာပဲဖြစ်ပေါ့အပြင်ရောက်အိမ်ရောက်တာနဲ့ဥစားလဲလိုက်တာကောင်းတယ်လားနော်ကိုကအပြင်ရောက်ဝတ်လာတဲ့ဟာလေဟိုမိုးဆိုးလို့ပဲဖြစ်ဖြစ်မဆိုးချင်ပဲဖြစ်ပေါ့နော်အကုန်လုံးဥပတိချွတ်လဲပြန်နော်ပြီးရခါကျမှအဲ့ဒါကိုလျှော့ပေါ့နော်ကိုကနောက်ထပ်တစ်ထည်ဝတ်ပေါ့အဲ့လိုမျိုးပေါ့နော်အဲ့ဒါလေးဆိုရှင်တော်တော်လေးလဲပါသွားတယ်ပေါ့နော်ရင်းနှီးချမ်းတောက်ပေါ့နော်နောက်ဂျင်းတို့စက်တော်ဖြူတို့လေဒီလိုပြုတ်ပြီးတောက်ပြီးပါဟုတ်ကဲ့ပါရှင်နောက်ထပ်ဖုန်းကောလေးဝင်လာပြီလို့ပြောပါတယ်ဟုတ်ကဲ့ဟုတ်မင်္ဂလာပါခက်တဲ့ပြမေးစီစဉ်ရပါရှင်ဟုတ်ကဲ့ပါမဟုတ်ကဲ့ညီမလေးမေးခွန်းလေးမေးလို့ရပါပြီရှင်ဟုတ်ကဲ့ပါပါလေးညီမမေးရလေဟိုတင်းရက်ကလေဖြားတယ်မိုင်းဖြားတယ်အရင်ကဟုတ်ဟောအရင်ကဖြားတယ်မိုင်းအခုော်လေဖြားရတော့ကောင်းတော့ပြီအမချောင်းဆူဟာကြံခဲ့တယ်နော်အော်ဖြားရကောင်းမချောင်းဆူဟာကြံခဲ့ရပေါ့နော်ဟုတ်ဟုတ်တယ်မချောင်းခဏခဏဖြေလဲမှာဟောဟောတော့အမကလေဟောချောင်းဆူတော့မိုင်ပြန်မဲလာပေါ့အော်ချောင်းဆူဟာကြံအော်ဟုတ်တယ်ဟုတ်တယ်အေးလို့ဖြစ်တယ်အဲ့ဒါကြောင့်မို့လို့ဟာညီမအမေးကြည့်တာပါအော်ဟုတ်ကဲ့ပြေးမိမယ်နော်ညီမလေးအမေဟိုဟာလေးအမေကအသက်ဘယ်လောက်ရှိပြီလဲဆက်ကလေး40ကျော်မှ46အော်46ပဲရှိသေးရေနော်ဟုတ်ကဲ့ညီမလေးဘယ်ရဆက်တာလဲအတန်လေးဝဲလို့စစ်တွေကအော်စစ်တွေရအဖြူမိနားလေဝိမနေနားထောင်နေရဟုတ်ကဲ့ဟုတ်ကဲ့ပါအစီအစဉ်ဆက်ပြေကြည့်ပေးပါတခြားလေးမပေးပါမယ်နော်ဟုတ်ကဲ့ပါအဲအတန်ကြားရစစ်တွေရလားမသိဘူးလို့ထင်နေဟုတ်ရလေစကားဝဲတော့မနေနားထောင်နေရအခုမေးသွားတာဆက်မိုင်းရေဟိုအမေအတွက်ပေါ့နော်အမေကနေမကောင်းဖြစ်တယ်ဒါပေမဲ့ပျောက်သွားပြီဘာဖြစ်လဲဆိုတော့ချောင်းဆိုးကျန်ခဲ့တယ်ပေါ့နော်အဲ့ချောင်းဆိုးကျန်ခဲ့တော့အမေလည်းလို့ချောင်းဆိုးနေမြင်ရတော့သူလည်းပင်ပန်းနေတဲ့ဒီတော့အဲ့ဒါဘယ်လိုချောင်းဆိုးတာပင်ပန်းပြောင်းလို့ရမလဲပေါ့နော်အဲ့တော့နေဟိုများသောအဖြစ်ပေါ့နော်တချို့လူတွေဆိုချောင်းဆိုးပြီးကျန်ခဲ့တယ်တချို့ဆိုတပတ်လောက်ထိဆိုတယ်တချို့များတိတ်ပြီးတော့မှကိုခံအားကျနေလို့ဆိုတစ်လလောက်ထိဆိုတာကြည့်ရအောင်အားကြောင့်မလို့ပေါ့နော်ဒီလိုဆိုးပြီးဆိုခဏနေပြောသလိုဂျင်းလို့စက်တံဖြူလို့လေအဲ့ဒါနဲ့ဆိုရှေပြုတ်ရည်လေးလောက်ပြီးတော့မှလည်းတောက်လို့ရတယ်ပေါ့နော်နောက်ဆစ်ပြုတ်ရည်တောက်တော့ကင်မွန်းချင်ရွက်ကတော့အကောင်းဆုံးပဲအဲ့ဒီမှာတော့ပေါ့နော်ငါးနဲ့ကင်မွန်းချင်လေးနဲ့ချက်ပြီးတောက်ပေါ့နော်ဒါလေးကတော့အဟာရအနေနဲ့ပေါ့နော်တလူလေးစားပြီးနောက်ကြက်ဥပြုတ်လေးတွေစားထားပြီးပါလို့နော်နောက်ဆေးကတော့ချောင်းဆိုးပြုတ်ဆေးကတော့ဆက်တောက်အောင်ပါပဲပေါ့နော်အဲ့လိုမျိုးဆိုနောက်ကြတဖြည်းဖြည်းနဲ့ပြန်ပြောက်သွားပါလိမ့်မယ်လို့နော်အရင်အေးအေးတော့မခံဘူးပေါ့နော်ပူပူနွေးနွေးလေးတွေကိုခန္ဓာကိုယ်ရဲ့ထည့်ပေးရမှာကြက်တုံးလို့ချင်းတို့ကိုလို့များများတောက်များများလေးတောက်ပြီးပေါ့နောက်ဆုံးမမဖြစ်ရင်နွေးချမ်းပေါ့ရင်နွေးချမ်းလေးတောက်ပေါ့ငါချီအေးတောက်မဲ့အစားဆိုရင်နွေးချမ်းလေးပြောင်းတောက်ပြည့်ဒီလေမင်းသားလေးကိုနွေးနွေးထွေးထွေးပဝါလေးပတ်ထားတာမျိုးပေါ့နော်ဟုတ်ကဲ့ပါအဲ့လိုပေါ့နော်ဟုတ်ကဲ့ပါရှင်ဒါပေမဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုဒါပရိသတ်တွေဘက်ကနေပြီးတော့ဒါရိုက်ဖုန်းခေါ်ဆိုပြီးမိတဲ့အချိန်လေးကတော့ပြည့်သွားပါပြီဆက်မိုက်ပြောသွားတဲ့အချိန်မှာဆိုလို့ရှိရင်ဟိုဖျားတဲ့အချိန်မှာဘယ်လိုခူးဆိုင်ရမလဲပြီးတော့အဖျားပြောက်သွားလို့ရှိရင်ဟိုထပ်ပြီးတော့မှနောက်ထပ်အတီအဖျားပြန်မဝင်အောင်လို့ပေါ့နော်ဘယ်လိုပုံစံစားသောက်ရမလဲဆိုတဲ့အကြောင်းကိုဆွေးနွေးပေးသွားတာဖြစ်ပါတယ်အခုပရိသတ်တွေဘက်ကနေပြီးတော့ဒါရိုက်ဖုန်းခေါ်ဆိုတဲ့အချိန်လေးပြည့်ပြီးပြည့်သွားပြီဆိုတော့ပေါ့နော်နောက်တစ်ပိုင်းတင်ဆက်မှုမှာပရိသတ်တွေဘက်ကနေပြီးတော့ဗီဒီယိုခက်သစ်ပြုံမေး Facebook မှာလာပြီးတော့မှ comment အနေနဲ့မေးထားတဲ့မိန့်ခွန်းတွေတစ်ဆင့်ပြန်လည်ပြီးမြင်ပေးသွားမှာဖြစ်ပါတယ်ခဏလေးလို့ရှိရင်ပရိသတ်များအားလုံးနဲ့ပြန်လည်ပြီးဆုံတွေ့ချင်ပါတယ်ရှင့်တက်ပြမယ့်စီစဉ်ရနေပြီးတော့ပြန်လည်ကြိုဆိုပါရစေ။ဒါရိုက်ထုတ်လင်းတင်ဆက်ပေးနေတာဖြစ်ပါတယ်။အခုချိန်ကတော့ပရိသတ်တွေပေါ့နော်ဒီဝီရိုခေတ္တပြုံမြဲ Facebook မှာလာပြီးတော့ comment အနေနဲ့မေးထားတဲ့မေးခွန်းလေးတွေကိုတဆင့်ပြန်လည်ပြန်မြင်ပေးသွားမှာဖြစ်ပါရစေ။ဆက်မိုင်းမင်္ဂလာပါ။မင်္ဂလာပါရှင့်။ဟုတ်ကဲ့။ဒီတော့ခေတ္တပြုံမြဲဒီ page မှာဆိုလို့ရှိရင်မနေ့ကဆက်မိုင်းလာမယ်ဆိုပြီးတင်ထားတဲ့ post အောက်မှာမေးခွန်းတွေအများကြီးပဲတွေ့ရတယ်ပေါ့နော်။အဲ့ထဲကမှဒီလွန်ခဲ့တဲ့14နာရီဆိုတော့မနေ့ကလာပြီးတော့မေးထားတဲ့မေးခွန်းလေးပါ။တန်တန်ဆိုးဆိုတဲ့ account ပိုင်းရှင်းမေးထားတာပါ။အဲ့ကျမတို့ကနေဘက်ကပါတဲ့။တားရတဲ့အသက်73နှစ်နှာစီချောင်းဆိုးဖြစ်နေတာအနေဘက်ကအကြောင်းဆိုတော့ကျမရဲ့အတီနေတယ်နေပါတယ်တဲ့ဒီတော့ကာကွယ်ရေးအတွက်ပေါ့နော်ဒီယောဂတွေကာကွယ်ရအောင်ဘလူးမျိုးလေးတွေကျွေးတင်တယ်အဲခလေးကိုလည်းဘလူးကာကွယ်ရမယ်ဆိုတာရှင်းပြစေချင်ပါတယ်တဲ့အားစစ်တိုက်မယ်ဆိုလို့ရှိရင်လည်းဘာအဓိကဘာလဲဆေးမျိုးတိုက်ရမလဲဆိုတာဆက်မိုင်းလမ်းညွှန်ပေးပါအောင်ရှင်ပြောထားပါတယ်ဟိုအဓိကတော့ပေါ့နော်ဥပမာပေါ့နော်ကလေးလေးတွေချောင်းဆိုးတဲ့နှာစီးတယ်ပေါ့နော်အဲ့တော့ဖြစ်နိုင်လို့ရှိရင်တော့သူကလည်းចောင်းသွားမှာပဲပေါ့နော်အဲ့တော့ចောင်းသွားတဲ့အချိန်မှာဆိုမတ်စ်လေးတော့တက်စေချင်တယ်ပေါ့နော်အဲ့ဒါလေးကတော့နေမှာဆိုတော့လည်းဝင်လို့တော့ရမယ်ထင်ပါတယ်တိလန်နော်နောက်မတ်စ်လေးတွေကလည်းတိတ်ပြီးတော့မှဈေးကြီးတဲ့ထဲမှာမပါဘူးဆိုတော့ပေါ့နော်ကိုချောင်းဆိုးနေရဆိုအဓိကမေးကတော့သူများကိုမကူးဖို့ပေါ့နော်အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်မလို့မတ်စ်လေးပဲတက်ပေးလိုက်ပါလို့နော်ပြီးရခါကျသူစားမဲ့အစားတောက်တွေကတော့ပြင်ဆင်မရမှာပေါ့နော်အဲ့တော့အဓိကကတော့ဖြစ်နိုင်တော့ကလေးကိုအခုချက်မယ်အခုကျွေးမယ်ပေါ့နော်ပူပူလေးပေါ့ပြောပါဆိုလို့ရှိရင်အဲ့လိုလေးတွေလည်းကျွေးပေးပေါ့နော်အဲ့တော့ဘာမှမရှိဘူးလွယ်လွယ်ကူကူဖြစ်မယ်ဆိုတော့မရကြက်ဥပြုတ်ပေါ့အလွယ်ဆုံးကတော့နော်ကြက်ဥပြုတ်လေးနဲ့ကျွေးပေးမယ်ဒါပြီးတော့မှသူထမင်းစားနိုင်တယ်ဆိုလည်းထမင်းစားပေါ့နော်ဘာမှမရှိဘူးဆိုလို့ရှိရင်လည်းပဲဟင်းချို
လေးတွေကျွေးတယ်ဆိုလို့ရှင်လည်းဖြစ်ပါတယ်လို့เนาะအဲ့ဒါလေးနဲ့ကျွေးပြီးတော့မှအစာတောက်ဘက်ကလည်းသူ့ကိုပြင်ဆင်ပေးရမယ်ပေါ့เนาะအဲ့ဒါလေးလုပ်မယ်အကဲသူကလေပင်ထဲနာနေတဲ့အစာမစားနိုင်ဘူးဆိုရင်တော့လေဆန်ပြုတ်လိုမျိုးပေါ့เนาะဆန်ပြုတ်လိုမျိုးများများပေါ့နောက်ခဏနဲ့ပြောသလိုပဲဆွပြုတ်လိုမျိုးများများပေါ့เนาะဒါမျိုးလေးတွေကတော့များများလေးကျွေးပေးပါလို့เนาะအားစေးအနေနဲ့ကတော့အခုချိန်မှာတော့မပြောသလိုပေါ့ဗီတာမင် C ကတော့ဝယ်ရလွယ်တယ်လေเนาะအဲ့တော့အမောင်ဗီတာမင် C ပါတဲ့ဟာမျိုးလို့ဇင့်ပါတဲ့ဟာမျိုးပေါ့เนาะဒါလေးတစ်ခုခုကလည်းတောက်လို့ရပါတယ်လို့လည်းပြောချင်ပါတယ်လို့เนาะတူပါ့။နောက်ထပ်မေးခွန်းလေးကဒီနေ့တင်ထားတဲ့ post အောက်က comment လေးပါ။ဒါကတော့နည်းနည်းစိုးရိမ်နေမေမေတို့အတွက်ပေါ့နော်။သူတို့သူကမေးထားတာလေးပါ။အေးမော်ဆိုတဲ့အကောင်ကမေးထားတာလေးပေါ့နော်။မင်္ဂလာပါညီမကြီးတဲ့။သူမေးထားတာကအမကလာတာမျိုးနဲ့မှနေပါနဲ့တဲ့။အမရဲ့သမီးရဲ့ကျောင်းကလာတာနှစ်ပေါ့နော်။လာတာနှစ်မှာသူမေးထားတာလေးကကျောင်းသွားတဲ့အခါမှာဆေးရုံကြီးတွေကနေဖြစ်သွားရပါတယ်တဲ့။ဟုတ်ကဲ့။အဲ့တော့ယောဂကူးနိုင်သလားဆိုတာလေးကိုသိချင်ပါတယ်တဲ့။အဟာရကတော့မျှတအောင်ကျွေးတယ်။ဟန်းကျင်လည်းသုံးခိုင်းပါတယ်တဲ့။သူချက်ပဲစိုးရိမ်တာကာကွယ်ဆေးမထိုးတာဘူးပေါ့နော်။ပြီးတော့ဆေးရုံတွေကနေဖြတ်သွားရတာများတော့သူစိတ်ပူပါတယ်တဲ့။အဲ့ဒါလေးမေးပါဆိုရင်မေးထားပါသမီးလေးကတော့အသက်73နှစ်ပါဆိုတော့ဒါကတော့73နှစ်ဆိုတော့လေတော်တော်လေးတော့ဟို immunity တော့စနေပါပြီပေါ့နော်ဒါလို့ဆေးရုံဆေးခန်းဆိုတော့ဖြစ်နိုင်လို့ရှိရင်ကလေးတွေကတော့ခေါမသွားတာလို့နော်ဖြတ်မသွားတာတော့အကောင်းဆုံးပါပဲလို့နော်ဟိုပို့ပြီးတော့မှတခြားနေရာတွေတက်ဒီဆေးဝါလူနာတွေရှိတာဟုတ်နော်အဲ့ဒါတွေကြားလို့ရှိရင်ဒါကတော့ပိုးရီများတယ်ဆိုတော့ဒါကတော့အလုံးသိပြီးသားပေါ့နော်အဲ့ဒီခါကြားလို့ရှိရင်အခုပြောသလိုပေါ့သူသွားမယ်ဆိုလို့ရှိရင်လည်း mask လေးတော့တတ်သွားပေါ့နော်ဖြစ်နိုင်ရင်တော့ဒီလိုမျိုးမိုးရသည်တဲမှာဆိုလို့ရှိရင်တော့မသွားတာအကောင်းတာပေါ့တင်လားနော်ဒါဒီလိုနေရာမျိုးတွေတော့မသွားပါနဲ့ပြည့်ရက်ကကြလူများတဲ့နေရာတွေမသွားနဲ့သူများလူနာတွေပေါ့နော်သူလည်းဟိုတခြားယောဂတွေဖြစ်လာမှလေဒီဗိုင်းရပ်စ်တခုတည်းမဟုတ်ဘူးပေါ့အမောင် TV တို့လိုမျိုးဗိုင်းမျိုးတော်မှမရနည်းနည်းလေးဝေးထားတာဆိုတော့ဒါမျိုးဆိုရှင်တော့မသွားတာအကောင်းဆုံးလို့တော့ပြောပြပါလို့နော်ဟုတ်ကဲ့ရှင်ဒီနေ့ post အကမင်းကုန်းလေးတစ်ခုမေးပေးချင်ပါတယ်အပူဆိုတဲ့အကောင်ပေါ့နော်နာမည်လေးမိုင်ခွင့်လို့ပေါ့အဲ့တော့ခစ်တပြုံမဲမမလို့နဲ့စင်မိုင်းမင်္ဂလာပါတဲ့ညီမဆေးကမ်းမှာအလုံးလုံးတဲ့ကိုဝင်ဆောင်ပါရှင်တဲ့ကိုဝင်ရလေးလားရှိပါပြီအခုတော့တော်ကွေးရသည်ဆိုတော့တော်ကွေးလူနာနဲ့ထိတွေ့နေရတယ်ပေါ့နော်လောလောဆယ်သူကအစာရင်လဲရောင်နေသေးတယ်တဲ့အဲ့တော့ဆန်ပြုတ်တို့ဆွပြုတ်တို့လောက်ပဲတောက်ရတယ်ပေါ့နော်အဲ့တော့သူက vitamin C တို့အဲ့လိုမျိုး vitamin C နဲ့အဲ့ကိုဝင်ဆောင်အားစေးတွေကသူနေ့စဉ်တောက်တယ်တော်ကွေးကာကွယ်ဖို့တဲ့ဘာတွေထပ်ပြီးတော့စားရမလဲနောက်တော်ကွေးကာကင်ဆေးရောထိုးရမလားပေါ့နော်ကိုဝင်ကလည်းဆောင်ထားတယ်ဆိုသူအဲ့ဒါကိုစိုးရိမ်လို့ပေါ့အေးပေါ့သူကတော့ဟိုနည်းနည်း risk များလာပေါ့နော်ပြောမဲ့ထဲမှာဆိုတော့ risk ကများတဲ့မှာပါသွားပြီပေါ့နော်အဲ့လိုသူကတော့ကာကွယ်ဆေးထိုးတာတော့ကောင်းဆုံးပဲပေါ့နော်ပြီးရင်နောက်ဆေးကမ်းမှလည်းအလုပ်လုပ်တယ်ဆိုရှင်ဒါလူနာတွေကတော့လာမှာပဲလေအဲ့အဲ့လိုမျိုးတောင်မှမမတို့တောင်မှဆေးကမ်းနိုင်တယ်ဆိုရင်ကုခအားကြတဲ့အချိန်မှာတော့ကူးသေးတာပဲပေါ့တိလာနော်အဲ့လိုမျိုးဆိုလို့ရှင်တော့သူကတော့ဂယုပိုစားရပါမယ်နောက်ကိုယ်ဝင်လည်းရှိနေတယ်ဆိုတော့ပေါ့နော်အဲ့တော့အစာလည်းရောင်းနေသေးတယ်အစာရင်လည်းရောင်းနေဆိုတော့ဆွပြုတ်ရီပဲတောက်ရမယ်ခမင်းလည်းကောင်းကောင်းစားလို့မရဘူးပြီးတဲ့အဲ့လိုအစာရင်ရောင်းတဲ့အခါကျတော့ဥမာအရေရွှမ်းတဲ့အသီးတွေလိုမျိုးကြလို့ရှင်စားဖို့ရကြတော့သူဘယ်စားချင်မလဲနော်တန်မြာရီတောက်လို့စံကတိစားလို့ဆိုလို့ရပါဘူးပေါ့နော်အဲ့အဲ့လိုမျိုးဆိုတော့ခဏနေရပြောသလိုမလကာသီးလေးစားတာမျိုးပေါ့အဲ့ကြလဲအမာဖြစ်သွားပြန်တော့လဲဘိုင်းနာမှာကြောက်ရတယ်ပေါ့နော်အဲ့တော့ဆွပြုတ်ရီများများတောက်ပေါ့နော်နောက်ပြီးတော့မှအဲ့လိုပဲဆေးလေးဆေးရောဆောင်ရမှာပေါ့နော်ဆေးရလည်းဆက်တောက်ထားပြီးပါလို့နော်နောက်ပြီးတော့မှဂယုစိုက်ပါလို့နော်နောက်ပြီးတော့အင်းမျိုးအကြမခံတဲ့ဆိုအစားကိုလည်းခါတိုင်းတက်ပိုစားထားပြီးနော်အဲ့ဆိုချက်ဘာရပြေးဝအောင်ပိုစားချက်ပေါင်းရီတောက်တာမျိုးလို့နောက်ပြီးတော့ချက်ဥစားတာမျိုးနှုတ်တောက်လို့လည်းရတယ်လေအဲ့လိုမျိုးဆိုရှင်လည်းတောက်ပြီးပါနော်ကိုဝင်ဆောင်ထားတယ်နောက်တစ်ခါကျတော့ကိုလုံးတဲ့လုံးနေရာကလည်းဆေးရုံဆေးခန်းဆိုတော့လေဘီယူလေးရောတေချာဆိုင်ပေးပါဒီဆိုင်ကိုအရေးကြီးတယ်ပေါ့ကိုဝင်ဆောင်တဲ့လူတို့အကလေးလေးတွေတို့အသက်ကြီးတဲ့သူတို့နောက်ပြီးတော့ဒေါကငကိုတွေကရှိတာလေတွေးအားနဲ့ယောဂရှိတဲ့သူတို့နောက်တစ်ခါကျကင်ဆာယောဂရှိတဲ့သူတို့ကင်ဆာယောဂဖြစ်နေတာကိုပဲ treatment ယူထားတဲ့သူတွေပေါ့နော်ဒါတွေကအကုန်လုံးကကိုခံအားနေမှာနေမှာပဲဟုတ်ကဲ့ဒီလိုလူမျိုးတွေကပို့တတိထားဟုတ်ကဲ့ပို့တတိထားတယ်နော်ကဲဆံပိုင်းနောက်ထပ်မေးခွန်းလေးတစ်ခုရှိပါတယ်ဒါမနေ့ကတင်ထားတဲ့ post အောက်က comment လေးတစ်ခုပဲဖြစ်ပါတယ်သာတူတာရဲ့ချစ်မိမိဆိုတဲ့ကောင်ပိုင်ရှာမိထားတာပါဒီကလေးအတွက်မေးထားတာပေါ့နော် H1N1 ဆိုတာကလာသားကလေးအရွယ်တွေရောဖြစ်တတ်သလားသိချင်ပါတယ်တဲ့ဟိုကောက်ွယ်မယ်ဆိုလို့ရှိရင်ဘလို့ကြိုတင်ကောက်ွယ်ရမလဲသိချင်ပါတယ်ကလေးကလာသားလေးဆိုတော့စိတ်ထုမရဘူးလေတဲ့ဒါတော့အရင်သိချင်တာပါတဲ့တတအခုမှ9လကျော်ပဲရှိပါသေးတယ်လို့မေးထားပါတယ်ဒါပေမဲ့ no tight တဲ့အရွယ်ဆိုတော့ no tight တဲ့အရွယ်ဆိုတော့လေဟိုကပေါ့ amazing immunity ရမှာလေအဲ့တော့သူ့ကိုဖြစ်နိုင်လို့ရှိရင်တော့မိခင်တို့များများလေးတိုက်ပြီးပါအခုချိန်မှာပေါ့အဲ့ဆိုရှင်သူကသူ့ amazing အနေမှာတဆင့်သူကိုခံစွာအောင်ရရှိမှာပေါ့နော်အဲ့တော့အမေကလည်းကိုခံစွာအကောင်းဖို့အတွက်ဆိုခဏနေပြောသလိုပေါ့အသားငါးကိုဒီမျိုးနေမှာဆိုတော့အသား20သားလောက်စားလိုက်ပါနော်အဲ့ဆိုသူရဲ့နှုတ်ကကြတော့တကယ်ကိုပဲ quality ကောင်းကောင်းထွက်သွားမယ်အဲ့ဆိုရှင်ကလေးလေးကသူ့ဆီကနေပြီးတော့မှ immunity ရမယ်ပေါ့နော်အဲ့လိုလေးရမယ်နောက်ပြတ်ခါကျသူ့လည်းအခုပြောသလိုပေါ့ဒါတော့အိမ်ထဲမှာပဲထားပေါ့အပြင်ကရှောက်မခေါ်သွားနဲ့ပေါ့သိလားနော်ငါးလပဲရှိသေးတာဆိုတော့လေအဲ့လိုမျိုးဆိုတော့သူ့တော်တော် immunity ထိန်းလို့ရပါပြီလို့သိလားနော်ဒီမှာကလည်းဟိုအဲ့လိုမျိုးကလေးလ
ทีนี้ส่วนยังเชิดเดียวเดียวทุเรศเดียวทุเรศแล้วมันจะทิ้งไม่ใช่หรอหนูเชื่อเลยส่วนถ้าลิ้วตัดที่ทำตัดที่ทำเมื่อตอนนี้นักเลี้ยวเลยไม่ชี้เข้ามาเลยเลสซี่ใครน่าจะเอาหรอแต่ใครจะเลี้ยวหัวเดียวชี้เลยทีเดียวชี้เลยส่วนดูเรียบไปป่าตัวแล้วก็เลี้ยวชี้ร้อนไปส่วนเช่นอันนี้ส่วนเราเห็นเจ้าตัวหมดเห็นเจ้าตัวเสียมาบ่เนาะเก๋ว่าใช่ไหมเจ้าตัวดีกาเลสซี่บ่าเลสซี่บ่าแต่ละนะเลสซี่บ่าอีจีบ่าเลยใช่
ตัวเราเนี่ยเราจะต้องผิวซาตรงนี้อ่ะนี่ถ้าสมมติว่าเจ้าเนี่ยตอนนี้จะมาตรงมีสิ่งเราเนี่ยจะต่อไปมีสิ่งเราเนี่ยจะต้องผิวซาตรงนี้อ่ะนี่ถ้าสมมติว่าเจ้าเนี่ยตอนนี้จะมาตรงมีสิ่งเราเนี่ยจะต่อไปมีสิ่งเราเนี่ยจะต้องผิวซาตรงนี้อ่ะนี่ถ้าสมมติว่าเจ้าเนี่ยตอนนี้จะมาตรงมีสิ่งเราเนี่ยจะต้องผิวซาตรงนี้อ่ะนี่ถ้าสมมติว่าเจ้าเนี่ยตอนนี้จะมาตรงมีสิ่งเราเนี่ยจะต้องผิวซาตรงนี้อ่
ก็เลยอะไรไปได้มาจริงเนี่ยอาหารอะไรพี่ว่าไม่ใช่มาบ่เนาะทีนี้จีตาอุสุเรกาทีนี้โพสเอามาไม่ทาราบ่ะกูเห็นสาวร้านดูเลยดูเลยจะกาเวนี่เลยเปลี่ยนไปบ้านโน่เลยกาเวนซีกาที่กูเห็นสาวนี่เอาทุลุยาละแล้วเราที่แกลูกกูเห็นสาวนี่ต้องกู้เพื่อตัวไปสูรุ่งเชียงเพื่อนอะไรเนี่ยจูเซนดิ้งว่าเชียงพี่ไปบ้านโน่เปลี่ยนทาราบ่เนาะเด้อว่าบ่เนาะต้องลาเอาสูรุ่งเชียงมาตัวกูเห็นสาวต้องลาบ่เนาะต้องลาเอาสมมาเราต้องยัง
ตรงนั้นจะตัวบีสุนัข vaccine ทุกเมื่อจะทุลุยาบาลีแต่ละยาบีตรงนั้นตุกงวันเป็นละเลยเจ้าท่าที่เรียนไม่เป็นไรแล้วนะด้านนู้นเลยส่วนนั้นเจ้าท่าเองตรงนั้นเอาส่วนลูกชนเราไม่รัดตรงดาวงานเราไม่ปีว่าแล้วไม่ลงไว้เพื่อตัวเลยส่วนนั้นเลยอาจารย์ไหนส่งงานเราตุ้ยตะเกียบผู้เชี่ยลีโอเคไอ้ส่วนนั้นปีอย่ามาบอกเขาเดิมนะโอเคตรงนั้นเจ้าตัวเลยส่วนนั้น vaccine ทูทาร์บีบาลโอเคว่าสิตัวอี้จี้เลยโอเคเขาเดิมนะเนาะแกวิตรงนั้นเจ้าตัวเลยส่วนนั้นวัคซีนที่ทูทาร์บีบาลเนาะแล้วอย่าตัวอี้จี้เลยโอเคเขาเดิมนะเนาะแกวิตรงนั้นเจ้าตัวเลยส่วนนั้นวัคซีนที่ทูทาร์บีบาลโอเคว่าสิตัวอี้จี้เลยโอเคเขาเดิมนะเนาะแกวิตรงนั้นเจ้าตัวเลยส่วนนั้นวัคซีนที่ทูทาร์บีบาลโอเคว่าสิตัวอี้จี้เลยโอเคเขาเดิมนะเนาะแกวิตรงนั้นเจ้าตัวเลยส่วนนั้นวัคซีนที่ทูทาร์บีบาลโอเคว่าสิตัว
ောက်ဆုံးညာသူ IV ထိုးပြီး IV ထိုးပြီးတာဟုတ်ကဲ့ပါရှင်ဆက်မယ်ဒီတော့နောက်ထပ်မေးထားတာလေးရှိပါသေးတယ်ဒါတော်တော်များများအဲ့မေးခွန်းစင်တူတွေလာပြီးမေးထားကြတယ်မနေ့တုန်းကဒီ post အောက်ကကွန်မန့်နေပါပဲဘိုးဝင်းမော်ဆိုတဲ့အကောင့်ပိုင်ရှင်ကပထမဆုံးမေးထားတာမင်္ဂလာပါတဲ့ခက်သစ်ပြူမင်းကဒီမညာနဲ့အချစ်နှမလေးများနဲ့ဆရာမရှင်နဲ့ H1N1 ရောဂါဘီသွေးသမားတွေပို့ပြီးတော့ဖြစ်တယ်ဆိုတာဟုတ်လားပေါ့နော်ကြားဘူးလို့လို့မေးတယ်နောက်တစ်ခုကလေတန်တာဆိုတဲ့အကောင့်ပိုင်ရှင်ကလည်းအဲ့လိုပဲလာမေးထားတယ်ဒီ H1N1 ကလည်းကြက်တွေဝက်တွေကဖြစ်တယ်ဆိုတာဟုတ်လားပေါ့နော်ပြီးတော့ဘီသွေးသမားတွေဖြစ်များပြီးတော့အိုသွေးတွေကမဖြစ်ဘူးဆိုတာလည်းကြားဘူးတယ်အဲ့ဒါတော့ဟုတ်လားပေါ့အဲ့လိုတော့မဆိုင်ပါဘူးသိလားနော်အဲ့ဒါတွေကဟိုအမားတွေပေါ့နော်ပြောအောင်စရင်စရင်နဲ့လေကိုပြောတဲ့အပျော်စကားလေးတွေကလေအမှန်ဖြစ်နေအမှန်ဖြစ်သွားတာပေါ့နော်အဲ့လိုလည်းမဟုတ်ပါဘူးလို့နော်အဲ့တော့ဟိုအခုပေါ့ဒါတွေကတော့ virus ကနေအရင်ကတော့လူကိုကူးတယ်ဆိုတာလည်းရှိခဲ့တာဟုတ်တယ်ကွာနော်ဒါပေမဲ့အခုချိန်မှာတော့အဲ့ဒါထိန်းချုပ်ပြီးတော့မှအခုကတော့ဒီတိုင်းလား director လူကိုကူးနေကြတာပါလို့နော်အဲ့ကြောင့်အသားတွေလည်းစားလို့ရပါတယ်ဟုတ်ကဲ့ပါဆရာမ။အဲ့လိုမျိုး Facebook မှာတည်ရတဲ့တိတ်မရှုံပါနဲ့လို့။ဟုတ်တယ်တဲ့ဟုတ်တယ်ဟုတ်တယ်။ဒီမှာကြာလာတော့လည်းအမှန်ဖြစ်လာတော့နော်။အဲ့လိုမျိုးဖြစ်လာပါဆိုလို့ပေါ့နော်။အဲ့တော့အဓိကကတော့တကယ်သိချင်တယ်ဆိုရင်ကိုတက်ကြွနားလေတဲ့ဆရာဝန်တွေရှိတယ်ဟုတ်တယ်မလားနော်။နောက်ပြီးတော့မှဆေးလောကလူတွေရှိတယ်အဲ့အဲ့ဒါတွေမေးပါလို့ဆရာမတွေဆရာဝန်တွေရှိပါတယ်လို့နော်။အဲ့လိုပေါ့နော်ဘီယာတန်ကောင်းလားဆိုပါ။ဟုတ်တယ်ဟုတ်တယ်ဟုတ်တယ်။ဟုတ်ပါလား။နော်အဲ့တော့ဘီယာတန်ဆိုကြမကောင်းပါ right အဲ့ကိုဟောရှိပါရှိရကိုကြီးရင်းနေကြရဲ့လေ။ဒီနေ့ကျမင်းညတော့ပါလားအရာတော့တူတယ်အနီညိုရောင်ပဲဟုတ်တယ်ဟုတ်တယ်နော်အခုဆိုရင်ဒါတော်တော်များများကြောက်နေကြတယ်ယောဂနဲ့ပတ်သက်ပြီးတော့မှဆရာမပြောထားတဲ့အကြောင်းအရာတွေဟာဆိုလို့ရှိရင်အရင်မကြောက်ဖို့ပြီးတော့ကိုယ့်ကိုယ်ကာကွယ်လို့ရတယ်ဆိုတဲ့အကြောင်းတွေဒါတော်တော်များများသိသွားပြီဆိုတော့ပရိသတ်တွေလည်းအရင်အစိုးရမလုံမနိုင်လို့ပြောချင်ပါတယ်တခြားလေးအချိန်ပေးပြီးဖြစ်ကြပေးရတဲ့ဆရာမကျေးဇူးများတင်ပါတယ်ကျေးဇူးများတင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်တမီးတို့တွေလည်းကျေးဇူးတင်ပါတယ်ပေါ့နော်လူရက်လေးကဟိုအမားတွေပေါ့ mints တွေခေါ်တာပေါ့နော်အဲအဲ့လိုမျိုးလေးဆိုတာကျတော့ကိုကမှန်အောင်လေးဖြည့်ပေးရတဲ့အတွက်ကြောင့်လည်းဝမ်းသာပါတယ်ကျေးဇူးတဲ့သူတွေအားလုံးလည်းကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါတကယ်တော့ဗဟုသုတရခဲ့ပါတယ်ဒီ H1N1 virus နဲ့ဒီတုတ်ကိုယောဂါနဲ့ပတ်သက်ပြီးတော့ပေါ့နော်ကိုတွေထင်ခဲ့တာတမျိုးအခုဆိုဆရာမကြီးလာပြီးတော့မှဘယ်လိုယောဂါလက္ခဏာတွေရှိတယ်ပြီးတော့ဘယ်လိုကြိုတင်ကာကွယ်ရမလဲဒီလိုနည်းလမ်းကောင်းတွေလည်းသိခဲ့ရပါတယ်ပရိသတ်တွေအနေနဲ့လည်းဗဟုသုတရမယ်လို့ထင်ပါတယ်ရှင်ဒီကနေ့စီစဉ်ရောအချိန်ပေးပြီးတော့ကြည့်ရှုပေးတဲ့ပရိသတ်တအူးချင်းစီကိုကျေးဇူးတင်ရသလိုပဲနောက်ထပ်ကျေးဇူးတင်ရမှာလည်းရှိပါတယ်ဖြစ်သစ်ပြုံပြီး၃ယောက်အတွက်ဒီကနေ့အဝေးစားပိုင်းနဲ့ပတ်သက်ပြီးတော့ပံ့ပိုးပေးထားတာလည်းရှိပါတယ်ရှင် Rosemary မှာပဲဖြစ်ပါတယ်ရှင်အခုလိုလှလှ
ပပလေးစင်မြန်းပေးတဲ့အတွက်ကျေးဇူးတူပဲတင်ရှိပါရှင်ကျေးဇူးများတင်ပါတယ်ကျေးဇူးများတင်ပါတယ်အဲ့တော့မျိုးတို့ဒီနေ့မှဆိုလို့ရှိရင်ဒါမျိုးတို့စိုးရိမ်နေကြရယောဂဝေဒနာနဲ့ပတ်သက်ပြီးတော့နောက် seasonal flu လို့ခေါ်တဲ့ရာသီတုပ်ကွေးနဲ့ပတ်သက်ပြီးတော့အကြမ်းအတော်တော်များပြောထားရပါတော့เนาะအတိအကျတော့မဖြစ်ခင်ကြိုတင်ကာကွယ်ဖို့အရေးကြီးဆုံးပါပဲဖြစ်ပြီဆိုလို့ရှိရင်တော့စေးတောင်းအောင်ပဲစေုံစေးကန်းသွားမယ်ဘယ်သူမှမလုပ်ချင်ဘူးလေအဲ့တော့ဆင်မပြောတဲ့အတိုင်းအာဟာရပေးဝအောင်စားဖို့အရေးဝဝအိပ်ဖို့ဒါတွေကအရင်ရည်ကြည်ပါတယ်အမြဲတမ်းလက်ဆေးဖို့ပေါ့เนาะဒါလေးကိုရုပ်ဆိုင်ပေးပါအဲ့တော့ခင်ဗျားတို့မြေအစီအစဉ်ကဒီနေ့လိုမျိုးဆိုလို့ရှိရင်ဒါမျိုးတို့ကြတာပရင်းနေဆိုပေမဲ့အလှပနဲ့မဟုတ်ဘဲနဲ့ကျန်းမာရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေဆွေးနွေးပါတယ်ဒါတော့ပရိသတ်တွေအရေးကြီးမယ်ထင်တဲ့ပရိသတ်တွေတကယ်လိုအပ်နေမယ်ထင်တဲ့အကြောင်းအရာတွေကိုအမြဲတမ်းဆွေးနွေးတင်ဆက်ပေးနေတာဖြစ်ပါတယ်ဒါကြောင့်ခင်ဗျားတို့မြေအစီအစဉ်မှာနေ့စဉ်နေ့တိုင်းတင်ဆက်ပေးနေတဲ့အကြောင်းအရာတွေကိုမျိုးရဲ့ page မှာအမြဲတမ်းကြိုပြီးတော့တစ်ရက်ကြိုပြီးတော့အကြောင်းကြားပေးတယ်လို့မျိုးအစီအစဉ်စကနေ့တိုင်းမှာလည်းဘယ်သူကတော့ရောက်နေပါပြီဆိုတဲ့ post တွေအမြဲတမ်းတင်ထားပါတယ်ပရိသတ်တွေနဲ့ကိုက်ညီတဲ့အကြောင်းအရာမျိုးဆိုလို့ရှိရင်တော့ဒီ post ရဲ့အောက်မှာ comment လေးချမ်းပြီးတော့မြင်းမြန်းခင်နိုင်ပါတယ်ဒါကြောင့်ခင်ဗျားတို့မြေ page ကိုတော့ like လေးလောက်ထားဖို့လိုအပ်ပါတယ်ရှင်ခင်ဗျားတို့မြေဆိုပြီးတော့ search bar မှာ share လို့ရတယ်လို့မျိုး link တက်ဆိုလို့ရှိရင်တော့ www.facebook.com/women2women.mrt4 ဆိုပြီးတော့ link တက်တန်းပြီးတော့ဝင်လို့ရပါတယ်ရှင်ဟုတ်ကဲ့ပါပြီးတော့သတင်းမှားတွေမယုံဘူးပေါ့နော်ပြီးတော့ Facebook ကဆိုလို့ရှိရင်အခုတဖြည်းဖြည်းနဲ့ဒါအရန်ကျေပြန့်လာတယ်ဆိုတချို့သတင်းတွေအမှန်နေဆိုတချို့သတင်းတွေအမှားတွေရှိရယ်ပေါ့နော်ဒီတော့ဟိုဆင်မကြီးခုနပြောသားတယ်လို့မျိုးပဲဒီတကြွန်းနားလေတဲ့ပညာရှင်တွေကိုယ်တိုင်ဆွေးနွေးထားတဲ့ဇာတ်တွေကိုဒါယုံကြည်ကြဖို့လဲပြည်သက်တွေကိုဒါဒီနေရာတက်တွန်းချင်ပါတယ်တချို့အပိခဲ့ကြတဲ့ပြည်သက်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ရှင်လက်ခံကြလို့ရှိရင်လည်းပြည်သက်များအားလုံးနဲ့အတူတူပြန်ပြီးတွေ့ကြပါတယ်ဒီနေ့တော့ဒီလောက်နဲ့ပဲနှုတ်ဆက်ပါတယ်နော်ကောင်းသောနေ့ဖြစ်ပါစေ bye bye